Okay, count it out. 3, 2, 1. Hello, I'm Mingla. Today, this video is about iPhone. You can see it. Flash feature, flash photography. You can see it. You can flash photography. You can see it. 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 Flash can see it. You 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 can see it. เต็มไล่ตาเนี่ยเราเอากระชาฟีเจอร์นี่ปล่อยไปอ่ะมาเราดิแฟลชนี่เราเนี่ยไล่มั้ยพี่เอาไอ้กล่องนี้ออนไลน์มั้ยแล้วอะคือเราดีท่ามาเราอำเอาเนี่ยยาวอย่างดีไนท์มูลเนี่ยออโต้ออนได้เลยไอ้นี่คือเราไปท่าบ่เลยป่ะเนาะอะคือส่วนเราแฟลชที่อวาเนี่ยเล็งนี่พี่เราเราใช้เลยไปป่ะเนาะเออมาเราหมอเลยอ่ะเลยหมอเลยเล็งอ่ะยาวนี่ป่ะเนาะไอ้เราเราอะคือแฟลชกูใช้ได้ป่ะมั้ยเราไม่ไล่มั้ยเราไม่ไล่ป่ะเนาะเราลงว่าบ้
optical zone ပေါ့နော်အဲ့ဒါနဲ့ကျွန်တော်ရိုက်မယ်ပေါ့ 2A zone လေးနဲ့ကျွန်တော်ရိုက်မယ် okay okay နည်းနည်းနှိမ့်လိုက်မယ်ဒီမျက်လုံးလေးကိုကျွန်တော်ထိုးစင်တိုင်း line လေးနဲ့တိုက်ပြီးကျွန်တော်မှောင်နေတော့ကျွန်တော်ရိုက်ပြမယ်3 2 1 okay နောက်တစ်ပုံ okay အဲ့ဒီစင်ဝင်စီးနေပုံလေးဟိုနေနောက်ဆုံးလိုက်မယ်3 2 1 okay ကျွန်တော်နောက်တဲ့ဒီတက်ပို့ပြီးတော့ close up ပုံကျွန်တော်ရိုက်ကြည့်မယ်ပေါ့နော်ဒီဘောလေးတက်လိုက်ပါဘာဆိုရင်ကျွန်တော်ဒီမှာဟိုပါပေါ့3h နဲ့ကျွန်တော်ရိုက်ကြည့်မယ် 3h နဲ့ဆိုကျွန်တော်နည်းနည်းဝေးလိုက်မယ်အဲ့ပြီးတော့ကျွန်တော်မဟုတ်တော်တော်လေး noise တွေထားနေတွေ့ရတယ်မယ်ဒါပေမဲ့ကျွန်တော်ပုံထွက်လာတဲ့ခါကျရင်ကျွန်တော်ပြမယ်ပေါ့နော်တော်တော်လေး quality ကောင်းသွားတွေ့နေမယ်ပေါ့3 2 1 okay နောက်တစ်ပုံ okay ဟုတ်တယ် 3 2 1 တော့အဲ့ဒါဆိုရိုက်ထားတဲ့ reset တွေကြည့်ကြည့်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဟိုဟာရိုက်တော့လုံးနဲ့လုံးဝမတူဘဲနဲ့ပုံကဒီမှာ sharpness တော့ sharp ဖြစ်တာပေါ့နော်ကျွန်တော်ဒီ delay တွေကိုမြင်ရတယ်ဒီအင်ဂျင်နီယာဆိုလောကတည်တာပေါ့နော် iPhone 14 Pro Max ကပါလဲဆိုတော့သူကဟို adaptive color temperature ပါတယ်ပေါ့နော် adaptive color temperature ပါတယ်ဆိုတော့ဘယ်လိုပြောရမလဲကျွန်တော်အမော်လေးမှာရင်းမယ်ဆိုရင်သူညမမြည်ရပါရှိရပေါ့နော်အဲ့ကျရင်သူကအင်မီယာပြင်နေပြင်နေဝါရင်တော့ပါပေါ့နော်အဲ့ကျရင်ကျွန်တော်ကဘယ်လိုပဲရိုက်လိုက်ကြလိုက်ကိုယ့်ရဲ့ color ကိုပြောရမလဲ temperature ကိုပြန်ပြီးတော့ adjust လုပ်ပြရပေါ့နော်ဘုံကအရင်ဝါဝါတိုင်းပြဝါရရှိမှာပေါ့နော်ဒါဆိုကျွန်တော်တို့ကဒီအားကြောင့်ကျွန်တော်တို့နည်းနည်းမှောင်တဲ့အခါမှာရတာပေါ့နော်အခုဆိုရင်ကျွန်တော်တို့ဟို19နဲ့နည်းနည်းရှိတယ်ဒီပေါင်လဲမောင်လဲတော့ကပါကင်သွားပြီးတော့ကြည့်ကြည့်ပါတော့။ကဲအဲ့တော့ကျွန်တော်နောက်တဲ့တနေရာရောက်လိုက်ပါတော့။နောက်တနေရာကျကျွန်တော်ဗာလဲဆိုတော့ကပါကင်ပေါ့။ကပါကင်နဲ့နည်းနည်းမောင်လဲပေါ့နော်။ကပါကင်မှာကိုယ့်ရဲ့ကောင်မလေးဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းဖြစ်ဖြစ်ဟိုဓာတ်ပုံရိုက်ချင်းကျွန်တော် flash ကိုတုံးအောင်တုံးမယ်ပေါ့နော်။မတုံးမရရင်အဆင်မပြေပါဘူး။အခုကျွန်တော် flash တုံးပြီးတော့ရိုက်ပြအောင်မယ်။ခုနလိုပဲကျွန်တော် camera ကိုကျွန်တော်ဒီမှာပေါ့နော် flash တော့ဖွင့်မယ်ပေါ့။အဲ flash on လိုက်ပြီ။ on ပြီးတော့ကျွန်တော်ဒီ night mode ကိုဟာတေချောင် off လိုက်မယ်ပေါ့နော်။ပြီးရင်ကျွန်တော်ဒီကကြဘယ်လိုရိုက်မလဲဆိုတော့ကားပေါ်မှာဆိုတော့ကျွန်တော်ဒီသူ့ကိုဟိုအမီးတွေကျွန်တော်ပိတ်အောင်မယ်။ဒီမှာကျွန်တော်ကားပေါ်ကမီးတွေကျွန်တော်ပိတ်လိုက်ပြီ။အဲတော်တော်မှောင်ဝိုက်ပါတော့။အဲကျွန်တော်ဒီမှာခုနလိုမျိုးအဲကျွန်တော်အပေါ်ကမရိုက်တော့ပါနဲ့ဒီကအပေါ်စီးရိုက်မယ်ပေါ့။သူ့ရဲ့မျက်လုံးနဲ့ဒီအားလေးကိုတန်းအောင်လုပ်မယ်။ Okay. 3 2 1 Okay, not ball. ဟုတ်တယ်။ 3 2 1 Okay, not ball. တုံးပေါ်လာရဲ့၄ပေါ်လာရဲ့နေမယ်နော်။ 3 2 1 ကောင်းတယ်။နောက်ဆုံးတစ်ပုတ် Okay, ကောင်းတယ်အားလေး3 2 1အဲ့တော့ကျွန်တော် reset ပုံလေးပေါ့နော်ကျွန်တော်ဒီအမောင်ထဲမှာရိုက်ပြင်မယ်ကျွန်တော်တို့မဝါဝါကိုဒီမှာဒီတေးမပြောင်းဘူးနော်ကျွန်တော်ဒီမှာတခြားလေးကိုကုန်မြင်ရတယ်ဟိုကျွန်တော်ခုနကပြောသလိုပဲ iPhone 14 Pro Max နဲ့ရိုက်တဲ့အတွက်ကျွန်တော်တို့ color temperature ကလည်းလုံးဝကြီးပြောင်းသွားတာမရှိပါတော့ဒါဆိုဒုတိယပုံတတိယပုံဒါနောက်ဆုံးပုံလေးပေါ့နော်ကျွန်တော်ပုံထဲကတော့မိုက်တယ်ပေါ့ Okay ဒီနေ့ video လေးကိုကြည့်ပြီးတော့ကျွန်တော်အခုလိုမျိုး flash နဲ့ရိုက်တဲ့ဓာတ်ပုံလေးတွေရိုက်လို့ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်မရှင်းတာရှင်းတယ်ကျွန်တော်တို့ page ရဲ့ comment အောက်မှာဝင်ရေးပြီးတော့ပေးလိုက်ရပါတော့အားလုံးပဲနောက်ဗီဒီယိုမှာတွေ့ပါမယ် See you ပါ